မြို့သားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းပုံပါရဲ့ငားရကြက်တန်ွေကိုနှစ်ထောင်နှစ်ဆယ်ပြည့်နှစ်ဇူလိုင်လဆယ်ကိုရက်နေ့အာဇာနည်နေ့မှာစတင်ထုတ်ဝေသွားမယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်ကကြေညာလိုက်ပါတယ်။ဗိုလ်ချုပ်အောင်ဆန်းပုံပါငားရကြက်တန်ငွေစက်ကိုအရွယ်အစားမှာအလျားတရ50မီလီမီတာအနက်80မီလီမီတာရှိမှာဖြစ်ပါတယ်။ ငွေစက်ကူဟာပေါ်လွင်သောနီညိုရောင်ရှိပြီးအပေါ်ဘက်မှာမြန်မာနိုင်ငံတော်ဗဟိုဘဏ်စာတမ်းရိုက်နှိပ်ထားမှာဖြစ်ပါတယ်။ဗိုလ်ချုပ်အောင်ဆန်းပုံပါငားရကြက်တန်အသစ်တွေထွက်ရှိလာမှာဖြစ်သလိုလက်ရှိသုံးစွဲလျက်ရှိတဲ့ငားရကြက်တန်ငွေစက်ကူတွေကလည်းတရားဝင်ငွေဖြစ်ဆက်လက်တည်ရှိနေမှာဖြစ်ပါတယ်။မြန်မာနိုင်ငံတော်ဗဟိုဘဏ်ကအမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့